Okay အဲ့တော့ရှေ့ကပြဿနာကိုအဲ့ဒါရှာကြည့်အောင်အဲ့ဒါရှာကြည့်မယ်ဆိုတော့ရှေ့တော့ topic ပဲကြည့်လိုက်ရတယ်ဟိုက tf မကြည့်လိုက်ရအောင်နော် ROS2 run tf2 တဲ့က view frame ဒါဆိုသူက PDF ကို generate လုပ်ပေးလိမ့်မယ် PDF ကိုကြည့်တာပေါ့နော် frame တွေဘာဖြစ်နေလဲ Okay ls နဲ့ကြည့်ရင်ဟုတ်ပြီရပြီ frame.pdf ပေါ့နော်PDF ကဒါဆို frame ကနှစ်ခုပဲရှိတယ်1နဲ့ data 1ပဲရှိတယ် data 2ကိုမတွေ့ရအောင် data 2မတွေ့ရအောင်ဆိုတော့ကျွန်တော်တို့ကောင်ကမှားနေပြီပေါ့နော်အဲ့တော့တစ်ချက်သွားပြီးတော့ကိုယ့်ကိုကြည့်မယ်ပြန်ပိတ်မယ် source code ကိုကြည့်မယ် source code က data 2 tf broadcaster 2 data name က data 1ဟုတ်ပြီအဲ့ဆိုကျွန်တော်တို့ tf broadcaster ကိုတစ်ချက်ကြည့်အောင် tf2 publisher ပေါ့နော် title name က title အဲ့တော့ title 2 က topic မထွက်တာဆိုတော့အဖြေကတော့တွေ့ပါပြီတော်တော်ဆိုးဆိုးပါနော်ဘာများလဲလို့ဘာမှမဟုတ်ဘူးအဖြေကကူးတာတွေများတော့လို့ LISD ENER နော် listener ဒါပဲကူးတာများတော့လို့ဖြစ်တာသတိထားမယ်အပြီး launch file ကိုကြည့်မယ် launch file က learning tf2 cpp executable က listener ပဲရှိတယ် control s နော်ပြီးတော့ theme list ကိုတွားကြည့် data tf2 broadcaster ရှိသလား data tf2 broadcaster okay ရှိတယ်နော် okay တို့တွေခုဒါဆိုရင် launch ကြည့်အောင်နော် ROS2 launch learning tf2 cpp ရဲ့က title tf2 team ကိုတော့ launch ပေါ့နော် okay ဒါဆိုရင် late တစ်ကောင်လဲ spawn ဖြစ်ပြီဒါ successfully spawn ပေါ့နော် spawn ဖြစ်တာနဲ့ဒီရိုင်းနဲ့ထဲပဲ post နှစ်ခုကနေ transform broadcaster ရဲ့ progress လုပ်ပြီးတာမို့လို့ tf နှစ်ခုရဲ့ခြားနာခြင်းကို triangle ဆဲပြီးတော့ translation part rotation part ကနေ velocity တွက်ပြီးတော့ late ကိုမောင်းလိုက်တာပါ data 2ကိုမောင်းခိုင်းနေတာအခုတော့ data 1ကို command velocity နဲ့မောင်းကြည့်အောင် ROS2 run data sin data teleop key ပေါ့နော်ဟုတ်ပြီဒါဆိုရင်မောင်းမယ်နော် late တင်နောက်ကို late နှစ်ကလိုက်နေပါတယ်အဲ့တော့ robot မောင်းတာကတော့ geometry method twist နဲ့ပဲ velocity 6ခုနဲ့မောင်းတာပေါ့နော်အဲ့ခါကျတော့ဒါကတကယ် robot တွေမောင်းနေဒီ geometry method twist နဲ့မောင်းတာပါတကယ်တော့ဒီ data သင်ခန်းစာမှာသင်ခန်းစာတွေအများကြီးရှိတယ် geometry method ကို program ရေးပြီးလက်ကိုလိုတော့အောင် square ပုံစံ circle ပုံစံတော့အောင်မောင်းလို့ရပါတယ်နော်ဒါဆိုရင်ခုကတော့ဒါ tf ရဲ့ဆောင်ရွက်ချက်ကြောင့်လက်ဒီ data 2ဒီ data 1ကိုလိုက်တာကိုပုံမှန်တွေ့ရမှာဖြစ်ပါတယ်เนาะအဲ့တော့ graph ထုတ်ကြည့်မယ် control shift d အဲ့တော့ graph ထုတ်ကြည့်မယ်ဆိုလို့ရှိရင် view frame ပေါ့เนาะ view frame ဆိုရင် pdf generate ဖြစ်လာမယ် pdf ကို events နဲ့ကြည့်မယ်ဒါဆိုရင် wall frame မှာ data 1ရော data 2ရော frame နှစ်ခုပြည့်စုံမှာကိုတွေ့ရမှာဖြစ်ပါတယ်เนาะ arvis နဲ့ကြည့်လဲရပါတယ် ROS2 run arvis ပေါ့နော် sorry ROS2 run arvis2 ပေါ့နော် အဲ့တော့ arvis မှာဆိုလို့ရှိရင် wall frame မှာပဲထားလိုက်နော် reference frame wall frame မှာပဲထားပြီးတော့ add tf နော် tf မှာဆိုရင် show name ပေါ့နော်ဒါဆိုရင် link ကိုတွေ့ရပြီမောင်းကြည့်အောင်ကျွန်တော် link ကိုတွေ့ရပြီဆိုတော့နော်ဒါဆိုရင် link သွားတဲ့နေရာကို data 1သွားတဲ့နေရာကို data 2ကလိုက်တာကိုတွေ့ရမှာဖြစ်ပါတယ် okay ဟုတ်ပြီ tf နဲ့ပတ်သက်ပြီးတော့ပို့ပြီးတော့
advanced ကြတဲ့သင်ခန်းစာကိုထပ်ပြီးတော့လေ့လာကြည့်အောင်ကျေးဇူးတင်ပါတယ်